အခုကောင်းစင်ကတော့ခေါင်းတင်းမထည့်ရဲ့အိမ်မှန်သိပြီလားဆိုတဲ့ကောင်းစင်လေးနဲ့ဘုန်းကြီးပြောမှာပါအဲ့တော့ဒီဘုန်းကြီးတို့တွေရဲ့ဘဝရေးပေါ့စဉ်းစားကြည့်ရင်အတော်လေးရှုပ်ထွေး၍အတော်လေးပြဿနာပေါင်းစုံနဲ့ပြည့်နေတတ်တဲ့လောကကြီးဘယ်အရာကိုအမှန်လို့ဆုတ်ခံရမှမသိတဲ့လောကကြီးကိုပေါင်းဝင်ခြင်းမှာအရာကအစ်စ်မှန်မှန်ထောက်ပြလို့မရတဲ့လောကကြီးဒီလိုအရာကြီးတဲ့မှာတခါတလေကျတော့ကိုယ်ရှောင်လန်းနေရင်လည်းစိတ်သက်တွေကြာလာတတ်တယ်။ဘဝချင်းကိုကိုကအဖြစ်တွေမြင်တယ်။ဘဝချင်းကပြောတဲ့စကားတွေကြောင့်စိတ်တွေဆိုးတယ်။ကိုနဲ့ပတ်သက်လို့ထင်မြင်ကြတဲ့သူများတွေရဲ့အထင်အမြင်တွေကိုကိုကအလေးတွေထားနေတယ်ကိုယ့်ရဲ့ခံစားချက်တိုင်းယက်တီလို့မရဘူးကိုယ့်ရဲ့ယုံကြည်ချက်တိုင်းယက်တီလို့မရဘူးအော်ခေါင်းလေးရရှုပ်စိတ်တွေရှုပ်ဘာလို့ကမှမသိပျော်လဲမပျော်ဘူးလိုလိုနေရင်လည်းဘာကြောင့်စိတ်ရှုပ်နေမှမသိစိတ်ရှုပ်အဝဲချုပ်ကိုအယူဆိုင်သူငေါ့ဘယ်လိုပြောတယ်လဲမသိသူငေါ့ဘယ်လိုထင်နေပါလဲအဲ့ဒါနဲ့ရှေ့ဆက်လျှောက်လို့မရဘူးသွားမဲ့ခြေလမ်းတွေကမသွတ်တော့ဘဲနဲ့တွတ်ဆုံသွားတယ်အဲ့တော့အဲ့ဒါဘာသူကြောင့်လဲဆိုတော့ကိုယ်ကြောင့်ပဲဒီလိုမျိုးတွေဖြစ်လာပြီးမပြောဘူးမအေးချမ်းဘူးလုံခြုံတယ်လို့မခံစားရဘူးဆိုတဲ့အခါမှာနေနေရတရားသဘောအရာနေနေတခုရှိပြီးသားခေါင်းထဲအဲ့ဒါတွေထည့်နေရအောင်တိတ်ပြီးတော့အလေးနက်ကြီးတွေမတွေးနဲ့အခုဘာလုပ်နိုင်မလဲဆိုတဲ့အရာကိုပဲစဉ်းစားအခုအရေးကြီးဆုံးအရာဟုတ်လို့လားဒါဟာအခုအာရုံစိုက်တဲ့အရာလားပထမအရေးကြီးဆုံးအချက်လားဒီလိုသိရမယ်အဲ့တော့နံပါတ်1အရေးကြီးဆုံးအချက်ဖြစ်နေလဲဆိုရင်တော့အလေးပေးအာယုံဆိုင်အခုစူးစမ်းလိုက်အခုဖြည့်ရှင်းလိုက်ဒီလိုမှမဟုတ်ရင်အခုဖြည့်ရှင်းလို့မရတဲ့အရာဆိုရင်ခေါင်းထဲမထည့်နဲ့ခေါင်းထဲမထည့်နဲ့ဆိုတာကြိုမစင်းစားနဲ့ပြောတာမဟုတ်ဘူးခေါင်းထဲကိုထက်ကထက်ကထည့်ပြီးတော့ကိုကိုကိုအပူပေးနေတဲ့လူတွေကများတာကိုအဲ့လိုမျိုးပဲနေနေကြတာမဟုတ်ဘူးမထည့်တယ်လို့လို့ရတာလည်းအများကြီးအာယုံလွှဲလို့ရတဲ့ကိစ္စလည်းအများကြီးဒါဘုန်းကြီးကအလွယ်အားဖြင့်ပြောလိုက်တာအာယုံလွှဲတယ်လို့တော့အာယုံလွှဲနေရတော့အများကြီးရှိတယ်လူတွေတယောက်တစ်မျိုးကိုယ်အကြိုက်တဲ့ကိုအာယုံလွှဲကြတာပဲအကောင်းဆုံးနေ့ရတော့တရားစင်ကြလိုက်တာပေါ့အဲ့တော့အာယုံလွှဲပြီးတော့ခေါင်းထဲမထည့်တော့ဘယ်သူကဘယ်လိုပြောလို့မထည့်တယ်ဘယ်သူကတော့ကိုယ်ဘယ်လိုမြင်နေပြီမစင်စားနဲ့အလကားအဲ့ဒါအနှက်ပဲရှက်ပါမဆလုံးလို့မရအောင်ဒုက္ခရောက်သွားလိုက်ပြီ။ဘယ်အနည်းအနာကလူရဲ့သဘောသဘာဝသဘောထားကိုတောင်မှတခါတလေကြိုက်အစိုးရကိုပေါ်သူကမြင်နေဆိုရင်အဲ့ဒါကိုထည့်စမ်းသလို့မရတော့ကိုလုံးဝမယ့်အလုပ်ကိုလုပ်ချရမှာပဲ။ဒါပေမဲ့တခုတော့ပြောလိုက်မယ်။အမားကြီးတော့လုံမနေနဲ့။ကိုကသူများကိုစော်ကားနေတာတော့မဖြစ်စေနဲ့။ကိုကသူများကိုဖျက်ဆီးနေတာမျိုးတော့မဖြစ်စေနဲ့။ဒီလိုလူမျိုးတွေကိုဘုန်းကြီးကအာဘေးအာမြောင်လုပ်ပြီးတော့ကောင်းတဲ့သူများဘာပြောပြောကောင်းတဲ့မထန်တယ်လို့ပြောတာမဟုတ်ဘူးအေးချမ်းမှုကိုလိုလာတဲ့သူပျော်ရွှင်မှုကိုလိုလာတဲ့သူဘဝအန္တရာယ်ကြီးဝေးစိတ်ချလုံခြုံသောဘဝကိုလိုချင်တဲ့သူတွေအတွက်ကိုပြောတာအဲ့တော့အဲ့လိုလူမျိုးတွေအတွက်ဆိုရင်ကိုရှောင်းလန်းနေတော့ကိုရဲ့လမ်းနဲ့ကိုရဲ့ယုံကြည်ချက်ဒါသည်မှန်ကန်ဖို့အရေးကြီးတယ်မှန်ကန်ပြီဆိုလို့ရှိရင်တော့ဘေးစကားတွေကောင်းတယ်မထဲပါနဲ့ဘေးလူတွေရဲ့အထင်အမြင်တွေကိုကောင်းတယ်မထဲပါနဲ့အဲ့ချင်းကြာတအားအေးသွားတယ်ဘာမှမရှိတော့သလိုပေါ့ကိုရှောက်တယ်လမ်းဘာအခက်ခဲမှမရှိသလိုပဲလူဆိုတာတိတ်တနေ့ငွေတနေ့တတ်ခါမှလာတတ်သွားပါစေသူမကျေနပ်လို့လာတတ်ပါတတ်ခါမှတတ်သွားပါစေတိတ်တနေ့ငွေတနေ့ရှောက်ရမယ်ခရီးကိုတတ်တည်ရှိရှိရှောက်နေမှာပဲကိုမှန်တဲ့အတိုင်းသွားနေမှာပဲကိုကစော်ကားရတာဘာမှမရှိဘူးကိုကသူများကိုဖြစ်စင်းနေတာဘာမှမရှိဘူးဆက်လျှောက်ရမှာပဲအဲ့တော့ဘာမှလည်းမကြောက်နိုင်နဲ့ဘာမှလည်းတွေးဖို့မနေနဲ့ဘာမှလည်းကောင်းတဲ့ထည့်မနေနဲ့မှန်တဲ့အလုပ်ကိုမှန်တဲ့အတိုင်းသွားအေးချင်အေးတဲ့လမ်းကိုလျှောက်နိဗ္ဗာန်လိုချင်နိဗ္ဗာန်လိုတဲ့လမ်းကိုရောက်အောင်သွားစကလုံးတွေကိုမှုမနေနဲ့အေးချမ်းပတ်အေးချမ်းကြပါလိမ့်မယ်အောင်မြင်ကြပါလိမ့်မယ်အဲကြောင့်ကဘာသူကဘာသားအပေါင်းကိုလမ်းကိုကိုလျှောက်ဖြောင်းဖြောင်းလေးလျှောက်နိုင်ကြခွင့်၍အေးကြပါစေလို့ဆုတောင်းပေးပါတယ်အားလုံးပျော်ရွှင်ငြိမ်းချမ်းကြပါစေ